ကျွန်တော်တကူလုံးနေနဲ့လှအောင်ဝတ်လာတဲ့ခါကျတော့ရှင်မြင့်နောက်မှာယက်နေလို့ရှိရင်ကျွန်တော်လှတာမမြင်ပါဆိုလို့ဒီနားမှာယက်ပြီးဟောပေးရစီနော်။ နောက်တစ်ခုကအကျံနဲ့ခင်ဗျအကျံနဲ့ဆိုတာကျွန်တော်ဒီနေ့ညဟိုပရိသတ်ကလည်းအေးဆေးဆေးလေးအေးလူလူဟိုနှင်းတော်ထဲမှာနားထောင်နေဆိုတော့ကျွန်တော်တို့ကတော့မိုးအောက်ကစိန်နေဟောတာပေါ့ဗျာပရိသတ်ကိုကျွန်တော်တို့အဲ့လိုမညာမတာလုပ်တဲ့နေရာမှာထိတ်ကလူတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမိုးအောက်ကနေကျွန်တော်မညာမတာကြာကြာဟောတဲ့ခါကြာကြာရင်ညောင်းလာပါလိမ့်မယ်အဲ့လိုညောင်းတဲ့ခါကျရင်က
Eri itu aja jono lulu lala deluli salai dawa, no? Sama si jawa ni jono kuno ba, tiga ni tipu aje niu miare kama, dalo cije kanare sapi hobi awe niu, takasu takabu mak macam buau, di malam niu ye sapi hobi awe ha, macam sepu jono debuat dama, mati ya pilau aw, mati yang kanare. Sabi hobi boi pun ni lagu, tekan te o dua barai. Telau cimare, telau nak kasau saya ni soile, tiga ku sisi kaga, new gamperita ko, di ni na wujud mana di thailand perita ba, yau la jare kamale, alunga o o tau ni ne, sabi ku telau cimyan dulu ni lagu dua barai kama, ceno belu ku cino mama tibau, ceno ru time piye naga. Jenar itu taliri, temiliri, naga tu aku. Jenar di malam yang yuyu, jenar aku lu ya bilu down, jenar cuci ni tuar eh tiba bekerja. Elu biaya pula sepali me, tapi me nenek ya nenek tu di malam yang yuyu mah di lu susu sisi tu biar eh tu. Pertama uzwa jenar season biru bukumya, no jenar dia season biru apa yang alamu jenar taru kawar eh ya. Emeti Yesus demare, nak aku ga. Kau berkenaan ni, biro tiba kau jauh lah. Sound jam biru. Jangan lah jenis lumia ram. Emyaziri na usatin dai siaro. Esyen tadamane. Kau berkenaan, no mudah berkenaan tercengang. Sapa peritamnya alam mulai tuwe Yesus upaya tensi leca uzwa pertama garawan siang kami ada kau mian di oh hubungan apa lekuk dia di bagan luri lekuk mudiu di bagan luri Yesus mudiu mian teni lam di bagan luri le Yesus demare lo no elo ga Jono, pertama uzung aro. Di laut cima biasa reperita jitu bi jono toro tuipian ni barai. Toro tuipian biro pasé holu hoya malam di. Kau sih lah biro le. Jono yang umadi cawu cakrega. Bahomle so jono nenye ya honi jatai. Jono home lu cian biro lare kama di perita gum jono jono tung doare. Perita jie di semye jie she, no? Oh, cuma cina mien ni ada ni, me, no? Era muri cara, oh, subiro. Tu cina ada gulung poh hari ni, uli ro balu terbaik me jaya. Suro, eri penaya udah lembut. Elo cara macam cina caw biro ni, cina bah holu ho aman mesti pilih ni ro. Kau sih labi dek cara cina jual barang, cina bah ho aman mesti bulu. Suro, eri macam cina home senai ni. เอาส่วนน้องดัมบูชีเรียนรู้สุราลีวูจนน้องตัวพี่เราเนี่ยไล่ไปเลยไอ้ที่กาวซิลีคอร์เรสุเรคามาบาปิลูเล่จนน้องเบียร์ชิบาร์จนน้องดีซีเซมาตุลูชาจาวเมซาเป็นพวกเบียวเวนเนมาเมตูเวซาวซิบัวโรยเยจิบาบีเน่คุ้ยเซาวซิบัวโรเรมาเล่ปริตามยาเวชานิจัดดงตะชูสุยสลามยินยาบาดีเร่แต่เราก็อาบีนิจาราวาไอ้ที่ยามาดิเซจนน้องเน่โอ เสียมาจูเนี่ยเนี่ยออกมาใส่ดูมั้ยเลมัดทูเรเนี่ยมาเลมัดทูเรเฉยมาจนเราไอ้กองเสียงลีเนี่ยไรได้ปะ
ညီလိုက်တာပါဆိုတာကစပြီးတော့ကျွန်တော်အဲ့ဒီနေရာကိုကျွန်တော်ဆ्यामာကျူးရဲ့နောက်ကူမှာကျွန်တော်နည်းနည်းနောက်ကျပြီးမှာကျွန်တော်ရောက်လာပါတယ်နောက်ကျပြီးရောက်ဆိုတာကျွန်တော်လမ်းမှာဟိုကျွန်တော်နည်းနည်းလေးရစ်နေလို့ပါအဲ့ဒါနဲ့နောက်ကျပြီးရောက်လာတော့ကျွန်တော်အဲ့ဒီကိုရောက်သွားတဲ့အခါမှာပါသွားတွေ့လဲဆိုတော့စနစ်တကျတန်းစီပြီးတော့ဆ्यामာကျူးကိုလက်မှတ်ထိုးခိုင်းမှုတန်းစီနေတာလေးကိုက
ပြီးတော့မကြပါဘူးဗျာကျွန်တော်လဲထိုင်ပြီးလို့ထင်ပါတယ်အလွန်ကြာလနောက်ထပ်မိနစ်၅မိနစ်မပြည့်ဘူးထင်ပါတယ်၃မိနစ်လေးမိနစ်လောက်မှာလူတွေအားလုံးကဝယုံသုံးငါးဖြစ်နေတော့တယ်ပြီးတဲ့ခါကျတော့ဆရာမကျူးပေါ့ချာလဲမှာလဲလူတွေဝိုင်းကျွန်တော်ကလဲမျောလင့်ထားတာဗောလေကျွန်တော်ဒီပုံစံနဲ့ဆိုရင်တော့ကျွန်တော်ဒီဘောလုံးမြန်မြုပ်မှာဖြစ်ရင်ဟိုပါဗောကျွန်တော်နားမှာတော့နှခမ်းနီပါနီလေးတ
ရှင်များတို့ကျွန်တော်တပည့်တော်မလေးမစားလို့တောင်မဟုတ်ဘူးနော်တပည့်တော်မစားကတပည့်တော်မှာပြိမ့်မပါလို့ပါရှင်များတို့ခုရက်ကြိုတောင်းမှန်တာလေဗျာနော်ဘွယ်ပြီးရင်တောင်းမှန်မယ်အတူတူအမြဲနေမှာမဟုတ်ဘူးဗျာအဲ့တော့ခုရက်ကြိုတောင်းမှန်ထားပါတယ်ခင်ဗျာနော်လွန်နာရှိဝန္တာမိပါဗျာနော်အဲ့တော့အဲ့ဒီမှာတိတ်တူလိုက်ကြတဲ့အခါကျတော့ ဒီဘက်ကလည်းစာအုပ်ထိုးပေးတယ်လူဒီဘက်ကလည်းစာအုပ်ထိုးပေးတယ်လူဆရာမကျူးလည်းထုံးနီးလကောက်တော်ပါသေးတယ်ကျွန်တော်တို့ခေါင်းမော်တွေကကြော်မပေးကြတာပဲဂျေစုတရားမယ်ဆိုတာလေးကျွန်တော်မြင်လိုက်တဲ့အခါကျတော့အဲ့ဒီခါမှာကျွန်တော်အဲ့ဒီခေါင်းစဉ်လေးပေါ်လာတာပါတန်ဖိုးရှိတဲ့လူတဲ့အဲ့တော့ကျွန်တော်ကတော့ဘယ်နာပဲဟောဟောလေကျွန်တော်နဲ့ပြိတ္တနဲ့အပြန်အလှန်သဘောလေးသွားကြပါတယ် ပြန်လာတဲ့ဘောလေးသွားကြပါတယ်ဆိုတာကကျွန်တော်ကြီးပဲပြောတာပုံပဲနဲ့ပြိတ္တဆရာအတန်လေးလဲကျွန်တော်ပြန်ပြန်ပြီးနားထောင်ကျင်သေးတယ်ခင်ဗျနားထောင်ကျင်သေးတယ်ခင်ဗျဆိုတဲ့ခါကျတော့အိတ်တမိုးရှိတဲ့လူကိုဟောတဲ့ခါမှာအဲ့လိုမျိုးနှစ်ပိုင်းအပြန်အလှန်သဘောလေးတွေကျွန်တော်ပေးကြည့်ကြပါတယ်ပထမဦးဆုံးကတော့လူတန်ဖိုးကိုကျွန်တော်တို့ဘာနဲ့ တိုင်းပါတယ်ဆိုတော့မိကွန်းလေးမိကွန်းပြပါကြိုက်တယ်လူကြိုက်တယ်လို့ဖြေလိုက်လို့ရပါတယ်နည်းနည်းကျွန်တော်ကြားရအောင်တော့ဖြေပေးပါလူတန်ဖိုးကိုကျွန်တော်တို့ဘာနဲ့တိုင်းပါလဲဇာရိကနဲ့တိုင်းမယ်ဟုတ်ပြီနောက်ပြီးတော့ ဟုတ်ပြီ။ပြင်ရဟုတ်ပြီ။ဒါဘုရားအချိန်။ဒါရိတာ။ပြင်ရ။ပြင်ရ။ ဟုတ်ပြီ။ဟုတ်ပြီ။အတင်းနေလို့ရှင်းကဟုတ်ပြီ။အခုဘုံမတင်နေလိုက်။ပေါ်တာရုပ်ပြောက်လို့ဖြစ်တယ်။အစားပြီးတော့ရပြီ။15ကျော်ပညာနဲ့နော်။ပြန်ပြီးတော့ဇာရိတာနဲ့ အချင်းသိခါဟုတ်ပြီစိတ်ဓာတ်ဟုတ်ပြီစီဟုတ်ပြီအချိန်ဦးလေးအဲ့ဒီခေါက်ဆွဲတဲ့လူတွေကလည်းနားပါလားအချိန်အမှန်တရားနဲ့ဦးခြင်းတရားကောင်းဖို့ကဲနောက်ကလူတွေရအောင်နောက်ကအော်လူတွေရအောင် Can't talk, no. Come.
哎，好说这样，你也麻烦了，切一切一切，哎，爹爹啊，你好吧？你。爹啊，你估计爹啊，心里头都彪彪彪，爹娘老了。Rahida, jono kunci sebenarnya di bawah, jono lu, oh, puni ni ni aisy ni dek ada roli, ni ni nono bari kunci, no, lau puni banyak soale, no, yang ni ada api dari kama, jono lu, eh.这个阿曼尼亚是老下地的呀，好吗？不你的白看嘛，就那路面说，新路面比较好给的，地亚里哈，他把乌塔地亚里去的，怎么地亚里哈？别罗嘛，他见面因为嘛跑，别见的地亚里去白的，哎，你地亚里路，哎，你路地亚米瓦罗，就那路河南的，古都是哪里的？河南嘛，好吧，下面古表家的去吧，不就啊，路在不古。今年的参加的嘛，这就啊，今年的参加的嘛嘞，这个父母的啊，时间的参加没有交完嘞，啊，哎你看嘛，就那路，偏僻了，谁打击啊？就那路乌节事业，不话的嘛。这个问题比较清晰，不过这八级也不完了嘛，故不都过这么他的嘞，不都过过雷沙的嘞，不都过过债的嘞，不都过过吃的嘞，哎，吃的多嘛，少嘞，哎，这对里里个，就那六点十八级啊，今年我这么他的里个。今年系列如果系列呢？第二大罗的目标没说呢。第六个嘛，全部吸收，不是，七十岁也第个啦哈。后来是农业培养起来收入起耶，不多半年没提包，慢慢来的。慢慢来咯，慢慢来，慢慢来。哎，罗威，这五节是耶，不给你搞不完吧？不读个，但不喜欢的嘞。就那路，但不查了，就那路啊，七点钟咯。姑姑姑跟他谈，姑姑姑闹他嘞呀，跟他哩 ，sorry 吧，别，第，我努力，我就那路个背的路偏点，就那年年年年比较没有出来的，啊。哦，这个努力就那阿那啦 ，sorry。没有，年年想嘛，咱咱嘛也有，咱跟旅游这种，咱们奥斯尼先生帮忙的，是不？不完了吧？这五件事也不完嘛，姑姑姑嘛八百呢，姑姑八百呢，这差不多过嘛，不涨不差的，八百涨不差的，叫你吧。好比那葡萄，葡萄老的，葡萄老哪一面多一点？ผู้ด่าเนี่ยการลุ่มอ่ะนายไม่ได้แต่เมื่อเจ้ารู้ลู่ล็อกก์ดีเล่นยูทูบยาลู่ยาเร่ล็อกก์มาชีเร่ลู่รีบูเด็กอ่ะเจ้ารู้ดามูทาเร่ดูอุปยจียาลู่ล็อกก์มาชีนีโตบาเซ่ดีว่ามันเราไม่ตีหรอกดีไหมก็กูคุณอะไรจะเป็นมาบาร์เรบุกุรีอ่ะพี่เรามีมีเชียร์เราดูเนี่ยมีมีเชียร์เราดูเนี่ยเฮ้ยมีมีเชียร์เราดูพัลลุเชียร์เราเนี่ยJesus ni alu cinta hobi, cintu apa? Jesus lalu lembut uzen ini siapa? Apa? Pengin lembut uzen, apa lambi? Apa deh? Baale, biji
ဒီပါနဲ့မဖုန်းကြီးနဲ့ပုထုဇဉ်ပဲเนาะအဲ့ပုထုဇဉ်နေလဲရှင်းကြပါဦးအဲ့ဒါလည်းချစ်လိုက်ရောလားချစ်ကြလားဗျာကဲဒါဖြင့်ကျွန်တော်နောက်တစ်မျိုးပေးကြည့်လိုက်မယ် စကလုံးတော့စဉ်းစားလာနေပေါ့ဗျာကျွန်တော်တို့ပေးကြည့်လိုက်အာတွေ့တယ်ကျွန်တော်မရှိတော့တဲ့လူတွေကပြောရင်အန္တရာယ်ကြီးနေပေါ့ဗျာနော်ဘူးနေဝင်ကြီးတောင်းလာတယ်တံပိုးရှိလာရင်ရှိပါဘူးဘာပြုလို့တော့ ဘာလဲအဲ့ဒါကြီးမပါနိုင်ဘူးလေနော်ကျွန်တော်ကဥမာအဖြစ်ခုနကတော့ပြောကြတယ်ပညာရှိတဲ့လူကိုကျွန်တော်တို့ကပညာရှိတဲ့လူပညာနဲ့ကိုလူတံပိုးကိုတိုင်းတာမယ်ဆိုလို့ရှိရင်ကျွန်တော်တို့နမူနာတစ်ခုပြောကြည့်ရအောင်ပညာရာမှာအီဒက်ဖြစ်နေလိမ့်မယ်ဥမာအဖြစ် ကျွန်တော်တို့ပေါက်ခါကြီးဖြစ်ကောင်းဖြစ်နေလိမ့်မယ်နော်သူ့မှာသူပညာနဲ့သူတအားတော်တယ်ဒါပေမဲ့သူတော်တာကိုကျွန်တော်တို့ဘဝမှာလည်းရှိပါတယ်ကျွန်တော်တို့မြမသမိုင်းအစဉ်ဆက်မှာလည်းရှိခဲ့ပါတယ်အဲ့ဒီပညာတော်တာကတော်တာဖြစ်နေတာတို့တော်လည်းပဲသူဒီသူပညာကိုဘယ်သူ့ကိုမှလည်းမပြန့်ဝဲပေးဘူးအားလုံးပေါ်မှာလည်း မောင်းမောင်းမာမာဆက်ဆံတယ်ဆိုလို့ရှိရင်အဲ့ဒီပညာရှင်ကိုကျွန်တော်တို့ချစ်နိုင်ပါမလားချစ်နိုင်ဘူးเนาะမချစ်နိုင်ဘူးဆိုလို့ရှိရင်အဲ့ဒီလူကိုကျွန်တော်တို့တန်ဖိုးထားလို့ရောရမလားဒါဆိုရင်ပညာဟာတန်ဖိုးဖြစ်ပါဦးလားဖြစ်ပါဦးအဲ့ဒီဒေတာမှန်နိုင်ပါဦးမလားဗျာစဉ်းစားမယ်เนาะကောင်းပြီနောက်တစ်ခုပြောတာက လူရဲ့တန်ဖိုးမှာကျွန်တော်တို့အကျင့်သိက္ခာတဲ့ဟုတ်တယ်နော်ဒါပရိသတ်ကြီးတဲ့ပြည်နော်ဟုတ်တယ်နော်အကျင့်သိက္ခာအဲ့ဒီအကျင့်သိက္ခာကိုကျွန်တော်တို့ကဘယ်နေရာနဲ့ဘာနဲ့သွားတိုင်းပါမှန်ပါတယ်ကျွန်တော်တို့ဝီနီးတွေဘုရားသားတော်တွေဆိုရင်ကျွန်တော်တို့ဝီနီးကိုတကယ်တကယ်တက်လို့ရှိရင်ခါဖို့မဆိုးလို့မြဲမြဲမြန်မြန်နေမယ်ဆိုရင် တော့ဘုရင်ပါမိတ်တာဟုတ်လားမသိဘူးနော်သိခါဖို့ကြီးနဲ့ဝီနီးနဲ့စုစုပေါင်းလိုက်ဘယ်နှစ်ရက်တောင်ရှိတော့ကြာ။နေရာနဲ့နေရာနဲ့ဆက်ခွန်တပါဟုတ်တယ်နော်အားလုံးပေါင်းနေရာနဲ့29တွေအခုဒီမှာရှိတဲ့အထဲမှာနေရာ29တွေသလုံးတစ်ခုမှမလွတ်ဘူးဆိုတဲ့ ကိုယ်တော်ရှိလို့ရှိရင်ထပြသွားမှာလားဟာဘာကမာရောဟာဟာဟဲ့လားအဲ့ဒီမှာနေတပါးအစကျိုးနေဘာကမာရောတကယ်29ပါးဆိုပြည့်လို့ရင်ထပြပါဆိုတော့ဘာကမာရောတကယ်အဲ့ဒါဘယ်နဲ့လုံးကြမလို့ဟမ်အဲ့ဒါဘယ်နဲ့လုံးကြမလို့ အော်အားလုံးကအကက်ပဲခံနေနေကြတော့တာပဲเนาะကျွန်တော်တို့မှအားလုံးအကက်ခံနေနေတာတော့မှာပြီအဲ့ဒီနေရာ29တွဲဆိုတဲ့သိက္ခာဘုရားတိုင်းကျွန်တော်တို့ပြင်းပြင်းစုံစုံပဲပြင့်ကြံနေထိုင်တယ်နော်ဒါတခုကသူ့ရဲ့နေပါရောင်ကြောင့်တရားအတွက်သူကသူတော်ထဲမှာဤကစားဤရှင်သုံးတယ်တကယ်ကိုဝီနီးတိုင်းလဲနေထိုင်တယ် လူသူနဲ့လဲဘာမှမဖြစ်ဘူးနောက်ဆုံးသူဟာသောတာပတ္တိမဲလောက်ထိရသွားတယ်ဆိုကြပါစို့နော်သက္ကရာကအနာကခဏထားလိုက်ပါအောင်သောတာပတ္တိမဲလောက်ထိရသွားတယ်သူအကျင့်သိက္ခာကိုလည်းသူထိသေးတယ်တီလာလဲရှိတယ်တမာရီလဲရှိတယ်ဉာဏ်လဲရသွားတဲ့အတွက်ကြောင့်သူဟာသောတာပတ္တိမဲရသွားတယ်အဲ့ဒီကတည်းကတခြားလုံးမှာ
အဲ့ဒီသောတာပတ္တိရရည်မဲ့ရရည်တို့ပဲသူကြိုးစားသွားပါလေတော်ရဲမှာပဲပြန်တော်မူသွားပါလေအဲ့လိုဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတန်ဖိုးရှိတဲ့လူဖြစ်နိုင်ပါမလားကျွန်တော်တို့အတွက်တပည့်တော်တို့အတွက်ဘယ်လိုလုပ်ဖြစ်နိုင်လဲခင်ဗျမဟုတ်သေးဘူးကျွန်တော်ပြောနေတာလေခင်ဗျသူဒီစကတဲ့ကလူသူမဝေးတဲ့တော်ကြီးမြတ်မဲထဲမှာဧကစာကြီးရှင်းသုံးနေပါတယ်နောက်ဆုံးသောတာပတ္တိမဲ့ရတဲ့အချိန်မှာသူပြန်တော်မူသွားပါတယ်ဧကစာကြီးကျင့်သုံးနေဆိုတဲ့စကားကိုကျွန်တော်တည်တည်ချာချာပြောနေပါတယ်ခင်ဗျာသောတာပတ္တိမေကရသွားပါတယ်ဒါပေမဲ့သူဧကစာကြီးသာကျင့်သုံးသွားတယ်ဥမာဆိုကြပါစို့ဟိုကိုရင်အရွယ်လေးကနော်73လေးနှစ်အရွယ်ကလေးက तू ကတရားပြဆရာကောင်းကောင်းနဲ့တွေ့သွားတဲ့အတွက်ကြောင့်နော်ဒိုနီ၎င်းပဲဟိုဒီနိဗ္ဗာန်ရောက်ချောင်းတရားကို तू လုံးဝယုံကြည်သွားတဲ့အတွက်ကြောင့် तू ကတွားပြီးတော့သူသိခါနဲ့သူနေတယ်လူသူမဝေးတဲ့နေရာမှာသူနေမှဒီတိရိပ်ဝိရိပ်မှာနေမှအောင်မြင်မယ်ဆိုပြီးတပါးတည်းจิตသုံးသွားရင်လည်းသောတာပတ္တိမက်ကိုဆိုကြပါစို့အသက်အစိတ်လောက်ရတဲ့အချိန်မှာရသွားပြီးတော့အဲ့ဒီအသက်အစိတ်လောက်ပါပြတ်တော်မူသွားတယ်ဆိုပါစို့အဲ့ဒါဆိုလို့ရှိအဲ့ဒါတန်ဖိုးတပည့်တော်တို့အတွက်ကျွန်တော်တို့တွေအတွက်တန်ဖိုးရှိတဲ့လူဖြစ်နိုင်ပါလားကျွန်တော်တို့အတွက်တံပိုးထားရမယ်လူကျွန်တော်တို့ချစ်ရမယ်လူကျွန်တော်တို့လေးစားရမယ်လူကျွန်တော်တို့ပြန်လို့ရမယ်လူဖြစ်လာမလားလို့ကျွန်တော်မေးနေတာပါခင်ဗျာလေးစားရမယ်လူကကျွန်တော်ပြန်ပြောပြနေလို့လေကျွန်တော်ပြန်မပြောပြဘူးသူကတောထွက်သွားပြီပြန်လဲမလာတော့ဘူးကျွန်တော်မူသွားတယ်ပဲသိလဲရတယ်ဒီသောတာပတိမေရတယ်မရဘူးလည်းမသိဘူးလေကဲအဲ့ဒါတော့တပည့်တော်နည်းနည်းလေးများသွားပြီထင်တယ်နော်ဒီမှာတည်းဟိုဟာဖြစ်လာပါပြီဟိုတချို့ကဖြစ်နိုင်တယ်ပြောတယ်တချို့ကမဖြစ်နိုင်ဘူးပြောတယ်ကျွန်တော်ကဒီမှာအဓိကကလေကျွန်တော်ရေးနေတဲ့စာတွေအားလုံးရဲ့အဆုံးမှာရေးထားတယ်လို့ပါပဲကျွန်တော်တို့ကစာရေးတဲ့လူတွေသာလျှင်ဖြစ်ပါတယ်စာကိုသာလျှင်ရေးပြီးတော့ကျွန်တော်တို့မှာဘာကူမှဆုံးဖြတ်ပိုင်ခွင့်ရှိတဲ့ဟိုအလုံးစုံသောသိမြင်မှုတွေရှိနေတဲ့ပုံကိုယ်တွေမဟုတ်ပါဘူးဒါပေမဲ့ဒီမှာဒီကနေ့ဒီကိုရောက်လာတဲ့အခါမှာပဲဖြစ်ဖြစ်ပရိသတ်ကိုကျွန်တော်တို့ပြောကြဆိုကြတဲ့အခါမှာပဲဖြစ်ဖြစ်စားတဲ့ရေးတဲ့အခါပါပဲဖြစ်ဖြစ်ကျွန်တော်ရည်ရွယ်ချက်ကတစ်ခုတည်းပဲရှိပါတယ်ကျွန်တော်တို့စဉ်းစားကြည့်ကြဖို့ပါအစင်အလာတွေကဖောက်ပြီးစဉ်းစားသွားတာလေးတစ်ခုစဉ်းစားတဲ့အလေးအကျင့်လေးတစ်ခုပြိဿမှာရသွားမယ်ဆိုရင်ကျွန်တော်ဒီနေ့ညမော်လမြိုင်မြို့ကိုလာပြီးဟောရတယ်ဟောရကျူးလေးနှက်သွားပြီလို့ကျွန်တော်ခံယူပါမယ်များပြားမဟုတ်ပါဘူးကျွန်တော်ပြောတာမှန်သလားမှားသလားကျွန်တော်မပြောနိုင်ပါဘူးဘာဖြစ်လို့လဲကျွန်တော်ဒီတာမန်ဘုထုစင်သားလေးဖြစ်ပါတယ်အလုံးစုံသောညံတွေကိုရနေတဲ့ပုဂ္ဂိုလ်လည်းမဟုတ်ပါဘူးသို့တော့ကျွန်တော်စဉ်းစားကြည့်နေတာပါပုဂ္ဂိုလ်တယောက်ကိုခုနကတော့ပညာနဲ့ကျွန်တော်ပြောတော့ကအလုံးလက်ခံနိုင်သွားတဲ့အနေအထားတစ်ခုကိုရောက်လာတယ်ဒါပေမဲ့ကျွန်တော်ပြောလိုက်တဲ့အချိန်မှာနည်းနည်းလေးများသွားတယ်ပုဂ္ဂိုလ်တယောက်ဟာအခု30နဲ့အသက်အစိတ်လောက်မှကွယ်လွန်သွားတယ်သူရသွားလားမရသွားလားလည်းမသိဘူးသူတောထွက်သွားတယ်ဆိုတာပဲသိလိုက်တယ်ဒါပေမဲ့ तू ကတော့တကယ်တကယ် तू ဘဝမှာတော့ तू ရလိုက်တယ်လို့ကျွန်တော်ကပြောလိုက်တဲ့အခါကျတော့နည်းနည်းလေးပြဿနာတက်နေတယ်။ဒါပေမဲ့ तू ကတော့ရသွားမယ်။ဒါပေမဲ့ကျွန်တော်တို့မသိလဲရဘူး။ဘာမှမသိလဲရဘူး။ तू ဧကစာကြီးကျင့်သွားတယ်။သောတာပတ္တိမြဲရပြီ तू ကံကုန်သွားတယ်။ဒီခါမှာကျွန်တော်တို့ကသူ့ကိုတန်ဖိုးရှိတဲ့လူအနေနဲ့လူအနေနဲ့ကျွန်တော်ပြောနေတာနော်။တန်ဖိုးရှိတဲ့လူအနေနဲ့သူ့ကိုကျွန်တော်တို့တိုင်းထွာလို့ရမလားဆိုတာလေးနည်းနည်းလေးစဉ်းစားစေချင်ပါတယ်။အဲ့ဒါအจิตသိက္ခာနဲ့ပတ်သက်လို့ကျွန်တော်ပြောနေတာ။ तू ကသူ့သိက္ခာဖို့တွေ तू သိမ့်နေ
အကုန်လုံးသူလုပ်တယ်ဒါပေမဲ့ तू ဒီဘက်ကဟိုအကိုကြီးပြောသလိုဘယ်သူမှလည်း तू သွန်သင်ညွန်ပြသွားခြင်းလည်း तू မပြုတ်သွားနိုင်ဘူးဘာလို့ तू ငငယ်ရွယ်နဲ့ तू ဆုံးသွားပြီလေငငယ်ရွယ်နဲ့ तू ကံကုန်သွားတယ် तू သောတာပတ္တိရမယ်ရပြီတာနဲ့ तू ကံကုန်သွားတဲ့အချိန်မှာ तू ဘာမှလုံလို့မရတော့ဘူးဆိုလို့ရှိရင်အဲ့လူကိုတန်ဖိုးရှိတဲ့လူလို့ခွန်နိုင်ပါမလားဆိုတာနည်းနည်းလေးစဉ်းစားပေးစေချင်တာပါလောက်ပါလေဒီဘက်မှာတချို့ကိုတော်တွေကမခွန်နိုင်ဘူးလို့ပြောတယ်တချို့ကိုတော်တွေကခွန်နိုင်တယ်လို့ပြောတယ်လှုပ်သွားတဲ့စိတ်သက်ပါညာလှုပ်သွားတဲ့စိတ်သက်ပါညာဆိုတာဒါပေမဲ့တော့နောက်က background ပြောပြပေးနေလို့လीနောက်ခံကိုပြောပြပေးနေလို့ဒါပေမဲ့လူအများအနေနဲ့မြင်လဲရမှာဒီလူကပျောက်သွားတာပဲမြင်လဲရမှာလीတောထွက်သွားတယ်ဆိုတာတော့မသိလိုက်ဘူးဒီဟိုကိုရင်လေးကနေဦးစင်းဝတ်သွားရင်းနဲ့တစ်ချိန်ပါ तू ထွက်သွားတယ်လို့ပဲသိလိုက်မယ်ဘာဖြစ်ရောက်သွားမှလည်းမသိတော့ဘာမှမသိတော့တဲ့ခါမှာအဲ့ဒီလူတွေရဲ့ရင်ထဲမှာအဲ့ဒီလူကိုတန်ဖိုးထားနိုင်ပါမလားလို့ကျွန်တော်ပြောတာပါဆိုလိုတာကအကျဉ်းသိက္ခာနဲ့ကျွန်တော်တို့ဒီအခခတ်သေးလူတံမိုးကိုတိုင်လို့ရမလားဆိုတဲ့အရာတခုရှိပါတယ်။နည်းနည်းလေးစဉ်းစားလို့ရမလားမသိဘူး။နည်းနည်းလေးလာပြီ။ကောင်းပြီအကျဉ်းသိက္ခာပြီးတဲ့ခါကျတော့အချိန်ဆိုတဲ့စကားလုံးကိုတော့ကျွန်တော်ဘယ်လိုဖြေရှင်းရမှန်းမသိဘူးခင်ဗျ။လူတံမိုးနဲ့အချိန်နဲ့ကိုကျွန်တော်ဘယ်လိုညှိနှိုင်းရမှန်းမသိဘူး။အဲ့ဒီအချိန်လို့ပြောတဲ့ပုဂ္ဂိုလ်များအနေပါရှင်းပြနိုင်ရင်ကောင်းပါလိမ့်မယ်အချိန်ဆိုတဲ့ကိစ္စအချိန်နဲ့လူတံဖို့ဘယ်လိုများကျွန်တော်တို့ဆက်ဆက်ပေးမလဲခင်ဗျအချိန်လို့ပြောတဲ့ပုဂ္ဂိုလ်ဒီနာကကိုရော်ရီတဲ့ကအချိန်ထွက်လာပါတယ်အချိန်နဲ့လူတံဖို့ဆက်ဆက်ပေးပါနည်းနည်းပြန်ရှင်းပေးပါဒါပေမဲ့တကယ်သဘောမပေါက်လို့ပြောတာပါဒါရွက်တာမဟုတ်ဘူးเนาะတကယ်ကိုသဘောမပေါက်လို့လို့ပါဦးဒီနာပုဂ္ဂိုလ်တွေကထွက်တဲ့အချိန်ဒုက္ခောက်ပဲကိုရော်လေးတွေငယ်တဲ့ကိုရော်လေးတွေလည်းပါပါသေးတာ哦เนาะအဲ့တော့အချိန်ကိစ္စကိုတော့ဘယ်လိုမှဆက်ဆက်လို့မရတဲ့အတွက်ကြောင့်အချိန်မပြောပါဘူးဒီဘက်ကပုဂ္ဂိုလ်တယောက်ပြောပါတယ်စီကံစီကံကခုနအကျဉ်းသိက္ခာလို့ပါပဲเนาะကျွန်တော်စီကံလိုက်နာတယ်အေးဗျအဲ့ဒီစီကံလဲတော်တော်တော်စိတ်ဝင်စားစရာကောင်းတယ်ဟုတ်ပြီเนาะစည်းကမ်းကလူတံပိုးတဲ့ပြောကြည့်ရအောင်ကျွန်တော်ဥပမာတစ်ခုကိုအပြင်းထန်စဉ်းစားနေတယ်စောစောကလို့ဟာမျိုးမဖြစ်အောင်လို့ကျွန်တော်တော်တော်လေးစဉ်းစားနေပါတယ်အဲ့ဒီစည်းကမ်းထဲမှာဆိုကြပါစို့မနေ့ကအထိဒီကနေ့ဆိုရင်သာဟောတဲ့လူမနေ့အထိဆိုရင်6ယောက်ပေါ့နော်ဒီနေ့ဒီမှာကျွန်တော်9ယောက်မြောက်ရောက်လာပါတယ်အားလုံးကဒီနောက်ကပဲဟောခဲ့မယ်လို့ယူဆပါတယ်ဟုတ်လားမသိဘူးဟုတ်လားမသိဘူးခင်ဗျာဟုတ်တယ်နော်အားလုံးအဲ့ဒီအစင်နောက်ကပဲဟောတာအစင်ပြည်သူလို့ဟောတယ်ဒီအောက်ဆင်းတဲ့လူရောရှိလားဟုတ်နံပါတ်1ကမရေမကြည့်ဘူးကျွန်တော်ပြောနေတာစီကန်းကိုပြောနေတယ်လားဟုတ်ပြီနော်စီကန်းကိုပြောနေတဲ့အခါမှာကိုကူကူပြောတာအကောင်းဆုံးပါသူများပြောလို့ရှိရင်သူများစော်ကားမိမှဆိုလို့လေဟုတ်ပြီနော်တမားအဖြစ်ဟောပြောပွဲတစ်ပွဲမှာပြောတဲ့လူကအဲ့ဒီစင်မြင့်နောက်မှာနေနေရမယ်ဒါမှမဟုတ်စင်ပေါ်မှာနေနေရမယ်ဒါမှအားလုံးမြင်ရပါလေဒါစီကမ်းပဲလေဟုတ်တယ်မဟုတ်လားခင်ဗျရေးမထားတဲ့စီကမ်းတစ်ခုပေါ့ဟုတ်ပြီနော်အဲ့လိုရေးမထားတဲ့စီကမ်းတစ်ခုကိုကျွန်တော်ဒီကနေ့ဖောက်ဖျက်လိုက်မိပါပြီနော်ဟုတ်လားမသိဘူးအဲ့ဒီစီကမ်းကိုဖောက်ဖျက်လိုက်တဲ့အတွက်ကြောင့်ကျွန်တော်တန်ဖိုးကျသွားလားမသိဘူးပြပါလေအာမနာပါပါနဲ့ကြာသွားတယ်နှစ်ပြားမှမတန်တော့ဘူးလို့ပြောလို့လေရတယ်ဟာဦးစင်းတော့မလွယ်ဘူးညာသိလားအဲ့တော့အဲ့ဒါစီကာတခုကိုဖောက်လိုက်တိုင်းလူတယောက်ဟာတန်ဖိုးကြာသွားသလားဓမ္မမဟုတ်ရင်စီကန်းတွေကိုတအားလိုက်နာနေတယ်နော်
စီကံကောင်းပြီနောက်ထပ်တစ်ခုကျွန်တော်ပြောမယ်ကောင်းပြီစီကံထုတ်ထားတယ်ဒီစာသင်ချိန်အတွင်းမှာအပြင်ထွက်တဲ့လူကိုကျွန်တော်တို့ဒီတိုင်းပြေးမထွက်နိုင်ဘူးเจ้าသင်္ကန်းတစ်ခုมาပေါ့ဟုတ်ပြီเนาะအဲ့ဒီစီကံကိုဖောက်လို့ရှိလို့ရှိဒီလူကိုကျိန်တန်းဆယ်ချက်အပြစ်ပေးရေးယူမယ်ဒါမဲ့အဲ့ဒီအချိန်မှာဘယ်လိုမှမအောင်နိုင်နဲ့အန္တရာယ်မလွယ်နိုင်တဲ့ကိစ္စကြောင့်ကျိန်တန်းဆယ်ချက်အပြစ်ပေးရေးယူကမှယူရောကျွန်တော်ဒီစာသင်ခန်းထဲက5မိနစ်ထွက်ပြရစေ။မင်းစီကံနားမလဲဘူးလား။နားလဲပါတယ်။ဒါပေမဲ့ကျွန်တော်ဘယ်လို့မှမအောင်နိုင်ဘူး။ဒါမျိုးတွေမာယာလာများမနေနဲ့။မင်းတို့လိုចောင်းသားပေါင်းငါတွေ့ပေါင်းများလာပြီ။လာပြီးလို့မနေနဲ့။အဲ့လိုဆိုလဲရိုက်ချင်ရိုက်ပါ။ကျွန်တော်ကိုအားရပါရပြန်လာရင်ရိုက်ပါကျွန်တော်5မိနစ်သွားပြရစေ။တကယ်အန္တရာယ်မလွယ်နိုင်လို့သွားတယ်။ဒါပေမဲ့အဲ့ဒီမှာပြန်လာတဲ့ခါကျတော့အဲ့တမောင်ចောင်းသားအရိုက်ခံလဲရတယ်။ဒါပေမဲ့ကျန်တဲ့ចောင်းသားကတော့စီကံကိုအပြည့်ဝလိုက်တာ။အန္တရာယ်မလွယ်နိုင်တဲ့ဘဝလည်းလုံးဝလိုက်တာ။ဒါပေမဲ့စာတင်နေတဲ့အချိန်မှာတော့သူစာသူ့ရဲ့ခေါင်းထဲမှာဘာစာမှမရှိဘူး။နားထောင်ဆိုရင်သူကနားထောင်ပြတယ်။ခေါင်းငိမ့်ပြတယ်။လှုပ်ချင်တာအကုန်လုံးလှုပ်ပြတယ်။သူတွေးချင်တာတွေးနေမယ်။ဒါပေမဲ့ဆရာစာတင်တဲ့အချိန်မှာသူကလုံးဝစီကံလေးနဲ့လက်ပိုက်ပြီးနားထောင်ဆိုတော့လက်ပိုက်ပြီးနားထောင်တယ်။ဆရာမျက်နှာကိုလည်းစီးစီးကြည့်နေတယ်ဒါပေမဲ့သူ့ခေါင်းထဲကတွေးကြတာတွေးနေမယ်ဆိုရင်အဲ့လူဟာတန်ဖိုးရှိတဲ့လူဖြစ်ပါမလားဟုတ်ပြီနော်ကျွန်တော်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းကျွန်တော်တို့တိုင်းဝိုင်းပြီးကျွန်တော်သွားကြည့်နေတာပါဆိုတော့အကျင့်သိက္ခာစီကံပညာနောက်ရှိပါသေးတယ်ဘာတွေထွက်လာသေးလဲ5မျိုးလောက်ထွက်လာတယ်ဟိတတခုကြံသေးတယ်ဟုတ်တယ်ပရာဟိတတခုကတော့တော်တော်စဉ်းစားဖို့ကောင်းသွားပြီခုနဒီဘက်ကဒီဘက်ကအကိုကြီးပြောတဲ့စကားဒီဘက်ကအကိုကြီးပြောတဲ့စကားအဲ့ဒီပရာဟိတနဲ့ဆက်ဆက်နေပါတယ်ခင်ဗျအကိုကြီးမှတ်မိလားမသိဘူးသူတပည့်သားမီးတွေကိုတင် जा ပေးသွားမယ်ဆိုရင်ဆိုတော့အကိုကြီးပြောတဲ့ထက်မှပါလားမသိဘူးခင်ဗျပါတယ်နော်အဲတို့သွားတဲ့ပုဂ္ဂိုလ်တွေဟာဒါကြောင့်ကျွန်တော်တို့မြတ်စွာဘုရားကကျွန်တော်တို့အတွက်တန်ဖိုးအရှိဆုံးဖြစ်နေတာလေအများအတွက်ကိုသူအများကြီးလှုပ်ပေးသွားနိုင်လားအများအတွက်မှာမှဒီတစ်နှစ်အတွက်လှုပ်ပေးသွားတာမဟုတ်ဘူးသာသနာဘယ်လောက်ရှိပြီလဲ2500ကြော်တောင်ကြော်ပါပြီဟုတ်တယ်နော်သာသနာနှစ်ပေါင်း2500ကြော်တဲ့အတော်အတွင်းမှာလူသားပေါင်းများစွာအတွက်အကျိုးပြုသွားတဲ့ရှင်တော်မြတ်ဘုရားဟာတပည့်တော်တို့တွေတန်ဖိုးအရှိဆုံးယက်တည်ခဲ့တဲ့လူပါပဲ။ထိုနည်း၎င်းပဲကျွန်တော်တို့တဦးချင်းစီတဦးချင်းစီဟာကောကျွန်တော်တို့တန်ဖိုးရှိအောင်ဘာနဲ့လုပ်ကြပါလဲ။ခင်ဗျာပါဇက်နဲ့လုပ်မယ်။ကောင်းတယ်ဗျာ။ဒီဦးစင်းတွေတော့တဖြည်းဖြည်းချက်လာပြီ။မှန်ပါတယ်ပါဇက်နဲ့လုပ်မယ်ဆိုတာစာတင်တဲ့ပုံကိုယ်တွေကစာတင်တဲ့အလုပ်လုပ်ရမှာပါဒါပေမဲ့ကျွန်တော်တို့အလွယ်ဆုံးပြောရအောင်ပါဗျာမိသားစုတစုမှာမောင်နှမမိသားစုတစုရှိမယ်မောင်နှမ9ယောက်ရှိမယ်အဖေရှိမယ်အမေရှိမယ်အဲ့ဒီအထဲမှာတန်ဖိုးအရှိဆုံးလူလို့ရွေးထုတ်ပါဆိုရင်တပတ်တည်းမှာဘယ်သူထွက်လာနိုင်တယ်လဲအမေလို့ထွက်တဲ့လူတွေရှိတယ်နော်ဟုတ်လားဟုတ်တယ်ဟုတ်ပြီကဲဟုတ်ပြီကျွန်တော်တို့ဗာလဲဘာမိုကရေစီဆိုလားနီးရကြည့်အောင်ကောင်းပြီဘာမိုကရေစီနီးရကြည့်ရင်ကျွန်တော်တို့ဗာလဲအမေလို့ပြောတဲ့ပုဂ္ဂိုလ်တွေဒီဘက်ကပုဂ္ဂိုလ်တွေလက်ထောင်ကြည့်ပါအောင်ထောင်ပါထောင်တော့ဒီတပည့်တော်နည်းနည်းရည်ကြည့်မှန်းကြည့်လို့ရအောင်ဟုတ်ပြီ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 ကောင်းအိမ်တော်ဦးစီးလို့ပြောတဲ့ဘက်ကလက်ထောင်စမ်းပါဗျာ
ဟမ်နှစ်ယောက်စလို့ဟုတ်ပြီဗျာဒါဖြင့်အဲ့ဒီသားအငယ်ဆိုဥွဲလေးကတပြားမှမတန်တော့ဘူးလားမှန်ပါတယ်ကျွန်တော်တို့အမေကိုတံပိုးထားမယ်ဆိုလို့ရှိရင်အမေကျွန်တော်တို့အတွက်ဘာတွေလုပ်ပေးသလဲပြန်ပြောကြည့်အောင်အများကြီးလုပ်ပေးတာနော်အမေတယောက်ကျွန်တော်တို့ကိုလုပ်ပေးနေတာအများကြီးပါအဲ့ဒါအမေတွေတိတ်ကိုသိစေကြပါတယ်ကျွန်တော်မှာအမေမရှိတော့တာ9နှစ်နဲ့တလနဲ့9ရက်ရှိပါပြီแท้จริงนี่ล่ะเอ sorry ပါဗျာ sorry ပါเนาะသိပြီပါတယ်အဲ့တော့ကျွန်တော်အမေသာခန့်ညံ့ညံ့အမေတယောက်ဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီတရားကိုရောက်လာပါမဟုတ်ပါဘူးလက်ခံနိုင်လားမသိအဲ့တော့အမေတွေဟာကျွန်တော်တို့ဘဝကိုထုစစ်ပုံဖော်ပေးတဲ့နေရာမှာနံပါတ်1ပုဂ္ဂိုလ်များဖြစ်ပါတယ်ကျွန်တော်တို့ရဲ့အကျင့်စာရိတ္တစီကံခုနအလုံးဒီဘက်ကယဟန်ပရိသတ်ကောဒီဘက်ကလူပရိသတ်ကောပြောကြတဲ့အကြောင်းအရာတွေအလုံးရဲ့အခြေခံတွေဟာအမေတွေမဟုတ်ရလားမသိဘူးဟုတ်တယ်နော်ဥမာအဖြစ်ပေါ့ဗျာကလေးလေးတယောက်ကဥမာ3နှစ်သား4နှစ်သားလောက်စကားပြောတတ်တဲ့ကလေးလေးကအစဲစကလုံးတော်တော်များများတက်နေသူဘုသူစီရတက်တာအများဆုံးဖြစ်နိုင်လေအမေစီကဓမ္မမို့ရဲ့သူနဲ့အနီးကပ်ဆုံးနေတဲ့လူတွေစီကအများဆုံးဖြစ်နိုင်ပါလေအမေကပဲခုနတော့အနီးကပ်ဆုံးလူတွေစီကနေပြီးတော့မဆိုကြပါစို့ကလေးလေးစီကနေတက်လာတယ်ဆိုရင်အမေကအဲ့ဒီကလေးလေးကိုလဲဖို့အတွက်ဓမ္မမို့ရင်တားဒီလိုမပြောရဘူးဒီလိုမျိုးဒီလိမ္မာယဉ်ကျေးတယ်လို့ဆိုတာဒီလိုမလုပ်ရဘူးဘာညာထိုနည်း၎င်းပဲကျွန်တော်တို့မြင်မှုကြမှာပါဟိုအိမ်မှာသွန်းကန်ကြွရတဲ့ဘုန်းကြီးရှိရင်တောင်မှဒီမတက်သေးတဲ့ကလေးလေးကိုအရှိရှိဥတော်လုပ်ပါအောင်အစရှိသဖြင့်မိခင်တရားကျွန်တော်တို့ကိုအဓိကထားပြီးပုံသွင်းပေးခဲ့တာပါဟုတ်လားမသိဘူးနော်ဟုတ်ပါတယ်ဒီအတွက်ကြောင့်အမေတွေဟာကျွန်တော်တို့အတွက်တန်ဖိုးရှိပါတယ်တနည်းအားဖြင့်ပြန်ပြောကြည့်မယ်ဆိုရင်အမေများသည်ကျွန်တော်တို့ကိုဇီယယူလာလားကျွန်တော်တို့ပေးနေတာဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ကလူဆိုတဲ့လူဟာကိုယ်ဇီယယူသူကိုကိုတံပိုးထားလားပေးသူကိုတံပိုးထားသလားဟုတ်ပြီနော်ဟုတ်ပါတယ်ကိုယ့်ကိုပေးတဲ့လူကိုတံပိုးထားတယ်ဆိုတဲ့ချဲ့လောက်ကိုစတင်ပြီးတော့ကျွန်တော်တို့ခံယူလို့ရပါပြီ။ဒါအမေ။တို့ကခုနအိန်တော်ဦးစီး။အိန်တော်ဦးစီးဆိုတဲ့အဖေဆိုကြပါစို့ဗျာ။အဲ့ဒီအဖေရောကျွန်တော်တို့အတွက်တန်ဖိုးမရှိဘူးလား။ဘာကြောင့်ရှိတယ်လဲဗျာ။မမရဲမိသားစုတစုရဲ့စာဝတ်နေရေးငွေရှာပေးကျေးဇူးကြီးလေတို့ဖေဖေကိုဟုတ်တယ်မဟုတ်လားခင်ဗျဟုတ်ပါတယ်စာဝတ်နေရေးအတွက်သူတို့ကအဖေအများကလည်းတတ်နိုင်တဲ့ဘက်ကနေပြီးတော့သူတို့အတတ်နိုင်ဆုံးလုပ်ပေးနေတဲ့အတွက်ကြောင့်ကျွန်တော်တို့အတွက်တန်ဖိုးရှိလာပါတယ်ဒါမိသားစုပေါ်ရဲမှာအဲ့ဒီမှာတချို့မိသားစုတွေမှာဆိုလို့ရှိရင်အကြောင်းကံမလှလို့အဖေရှိတဲ့အဖေကငငယ်ရွယ်ရွယ်နဲ့မရှိရှာကြတော့ဘူးဒီခါမှာအကိုကြီးဆုံးကတော့လည်းကောင်းတာဝန်ယူလာလို့ရှိရင်အဲ့ဒီအကိုကြီးဆုံးကလည်းကျွန်တော်တို့အိမ်တော်ဦးစီးနေရာကိုအလိုလိုရောက်လာပြီးတော့သူဒီလဲတန်ဖိုးရှိတဲ့လူဖြစ်မလာဘူးလားလက်ခံနိုင်ပြီနော်ဒါကကျွန်တော်တို့မိသားစုတဦးချင်းစီရဲ့အတိုင်းဝိုင်းလေးမှာစဉ်းစားတာပါအဲ့ဒီကမှကျွန်တော်တို့မိတ်ဆွေတငယ်ချင်းတွေမှာကောဘယ်လိုတငယ်ချင်းမျိုးကိုကျွန်တော်တို့တန်ဖိုးထားပြီးတော့ဘယ်လိုတငယ်ချင်းမျိုးကိုတံပိုးမထားဘူးလေခင်ဗျာအ
kaum ya kaum yang tu di benda tu jono aku ibu orang jangan biro jangan biro jadi mana, mana tuan jono jangan tahu bila mana, aku ibu orang mah kaum ya kaum yang tu lanyun biri lugu jambu thabare, kaum ya macam macam ya macam yang tu lanyun biri lugu jambu mthaba ulu aku ibu orang mana, hari mana, jono benda kalau mah mah bau mana, okay di benda biro lah. Aye, jauh sih. Agui ka, ada aje jauh. Cenaru, wah, ini dalam nyata le, amieng umi nawa kena. Tapi cenaru, sudah baru, ada secau ni, sekon ni, sesin ni, sekun ni, se, lese ti. Tamu yang ngasai lau ti mai ni de, cimai dia ujung nurut senarai dia. Eri cimai ka, sujah bazu ya, nama ima ibu jami bob ya. Kau ya kau jauh pure, he kau min malu ne, min duka ya lima ne, ini dau ne. Hobi no, min no kui lulu si doa mama. Hobi no, kui lulu nama kau min kui biar biar dalam si doa nain dia de, hobi no. Ero madora risau melun ye, tu biro, tarai lugu, eri lua tambo tapi sepau mau mula. Tuah hubah mata amon ni bilik. Ero kau ya kau jauh nyone lurai gu, cenderu tambo tapa mula. Dah mula, tuah bo, lagu apa tengah je? Ayat tuah tawa, biar tuah tawa ngaru, malam ni ayu mak wah, ye ne madu tambo turu gege. Biasa ini mah bolu, hobi no, no. Lengan ni tahu saya ni sih jiza ni, jangan rumah lembih mui mati emla. Biasa ini, dalam bukan lagu, terkuat terpelat tu aja. Tengah je ya, terjah atau sama. Kau ya, kau yang nyium biar aja, jangan rumah dah buat halu ya emla. Heh, biar bu. Hodi li, kuah mah tahu cilu tua korah, posa dali, hodi emla. Tu dah muda bau meluah, tuah tu ne, tu rojenye tu deh lu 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 meluah dah, tu dah muda melu, cenderu mesin dah naik gula. Di dalam itu cenderu nenek itu semuanya dia, cenderu mesui tengen jenye mah, cenderu peturigo dah muda asal eh. Kena roa, dia gak kurori piore tempa pare. Ku, ye jauh jalu sih, ku nyire tengen jengu, ku dah muda re. Kena cenderu zakane pihon cilai lu sih. Eri ma, tuah apaim hula. Kena kau ya kau jauh kisah ni. Jono nenek ni, papura ni dikubur biasa mana? Papura ni suraga, simpanu, oh, apa sih mama? Jabu jama mama, dikelu simpanu, tabah matui lepo gupsi ni ke ini le, dua ribu kuno ba? Oh, tabah matui lepo gupsi ke ini le? Oh. Lakukan bila, no? Tapi tu biasa sekali dekhu. Tapi ro, perlu mama mailu dekhu. Sekarang jauh nuli biasa. Kau yang kau jangan nyonya ni ama. Jono bagaimana mahamnya? Toya siaro uzur tiga surat. Cabu jam apa kau? Cabu lam tiga. Bagaimana mahamnya? Toya siaro uzur tiga ha. Tu Muslim bawa awen molemnya ina, no? Hul lam tiga. Hul deh no? Molemnya ina. Muslim bawa awen ma. Tapi me tuha siapa kau tu yang netui kebari? Tu kau ya kau yang nyonger siaga betul le suro santa senga sebenarnya delua. Eni mah tu kau ya kau yang nyonger nilu terpoja lulu. Tuha lungeru bahasa bawa. Eni keka tuha tu kita lulu wadana baru kita u eni santa siaga. Marilyn ni TT ni lah, tuah tuang ibu tuah Marilyn tenjeng lu tuara, tuara kacau. Eri santai siaga, Marilyn ni tempe re, tempe bi pilu siye, lakwa bibi, tu sekali diri nyanyi si tuah aw, la tu aduru dia thaya aw kuah supi khodre. Eri ma, uzuri ka kurorai, main jabu rau jabar jabar. Jabu bare, nabu bare, tu apa biola suwe? Eri, aku gada are. Me, kita, mereka ni di mana le? Di, lu cina le? Lu,
ပြီးရင်တော့တရားထိုင်กว่าလို့သူပြောရင်ဘုန်းကြီးလုတ်ဖြစ်မှာမဟုတ်ဘူးတဲ့ငါဆရာလာလုတ်နေတယ်လို့ပြောမှာတဲ့ဟုတ်ပြီเนาะငါဆရာလာလုတ်နေတယ်လို့ပြောမှာတဲ့သို့တော်လည်းပဲတဲ့သူဘုန်းကြီးကိုပြောတဲ့စကားလေးကတိတ်ကောင်းတယ်ကဲတို့ဒီဟာလေးတော့ပြီးသွားပြီစိတ်ကလေးတည်ငြိမ်သွားအောင်တို့တရားအတူတူထိုင်ရအောင်လို့ပြောခဲ့တာဆိုလိုတာကသူကိုယ်တိုင်ရဲ့ပေးဆပ်မှုမပါဘူးလားပါတယ်နော်မင်းတရားထိုင်ဆိုတာအပေါ်စီးကနေလုံနေတာခုနကောင်းရာကောင်းချောင်းကိုညွန်ပြတဲ့လူဆိုလို့ရှိရင်ကျွန်တော်တို့ကဟိုဟာမလုပ်ရဘူးဒီဟာမလုပ်ရဘူးဘိုးလိုလည်းမလုပ်နဲ့ဒီလိုလည်းမလုပ်နဲ့ခင်ဗျားတို့ကောင်းအောင်ကျုပ်တို့ကပြောနေတာကျွန်တော်တို့တံပိုးထလို့ရလားဟင်အဲ့ဒါပဲဟုတ်ပြီနော်ကိုကိုယ်တိုင်ပေးတယ်ဆိုတဲ့အရာလေးပါလာတဲ့အချိန်မှာကျွန်တော်တို့ဒီလူတွေကိုတံပိုးထလို့ရလာပါပြီဖြည်းဖြည်းချင်းမြင်ပြီနော်အဲ့ဒီမှာကျွန်တော်တို့တံပိုးအကြီးဆုံးလူဖြစ်ဖို့အတွက်ဖြည်းဖြည်းချင်းတက်သွားတဲ့အခါမှာအရက်ထဲမှာကျွန်တော်တို့ရဲ့ရက်ွက်လေးထဲမှာကျွန်တော်တို့တံပိုးထားတဲ့လူကိုစဉ်းစားပါအောင်ဖရာကြီးတဲ့เจ้าကြီးဆောက်ကပီးအကြီးထိုးထားတဲ့လူကိုကျွန်တော်တို့တံပိုးထားသလားနာရေးပဲဖြစ်ဖြစ်ตาရေးပဲဖြစ်ဖြစ်ဘာအရေးကိစ္စပဲဖြစ်ဖြစ်ဖင်ပေါ့ပေါ့နဲ့လှုပ်ကင်ပေးတဲ့လူကိုကြရင်ကျွန်တော်တို့တံပိုးထားလားနေတယ်လားသေးကြလားဗျာသေးကြလားတကယ်တကယ်ကျွန်တော်တို့တံပိုးထားတယ်ဆိုတဲ့လူကတကယ်ခုနကတော့နဲပါတယ်ဆိုတာကဂုံဆိုတဲ့ဟာတွေနဲ့သွားပြီးတိုင်းတာတဲ့ခါမှာဒီကပီးကိုသွားမြင်ပြီးအဲ့ဒီကပီးနောက်ကအမျိုးအမြင်ပေါ့ဗျာဒီကပီးနောက်ကနေပြီးတော့သူပေါင်းထားတဲ့တင်းထားတဲ့လူတွေကတော့ဟိုမှုတွေဒီမှုတွေညာမှုတွေဒီမှုတွေရှိမယ်ဆိုပြီးတော့သူ့ကိုတံပိုးထားပြီးပေါင်းတဲ့လူကအဲ့ဒီဟာအဲ့ဒီဟာတွေမရှိတော့တဲ့ဒီနေ့မှာသူ့မှာတံပိုးမရှိတော့ဘူးเนาะနေပါတယ်လို့ပြောတဲ့အခါမှာဒါပေမဲ့တကယ်စိတ်ရောကိုယ်ပါနဲ့ဖင်ပေါ့ပေါ့နဲ့လုတ်ကင်ဆောင်ရွက်ပေးတဲ့လူကြတော့ရှင်းရှင်းပြောရင်တော့မမြင်မိကြဘူးဒါပေမဲ့အဲ့ဒီလူမရှိဘူးဆိုရင်မတောင်းတကြဘူးလားဟုတ်တယ်မဟုတ်လားအဲ့ဒီခါကျတော့မှကျွန်တော်တို့တန်ဖိုးသူ့တန်ဖိုးကိုမတိလာကြဘူးလားဟိုလူတွေရဲ့တန်ဖိုးကဟိုလူမှာလူလူရငုတ်တုတ်ရှိသေးတယ်ဒါပေမဲ့သူ့အရှိန်အဝါတွေမရှိတော့ဘူးဆိုတာနဲ့သူ့တန်ဖိုးရှိသေးလားလူရဲ့တံပိုးလားအရှိန်ဝါရဲ့တံပိုးလားဟိုဟာကလူရဲ့တံပိုးလားအရှိန်ဝါရဲ့တံပိုးလားလူရဲ့တံပိုးနော်ဟုတ်ပြီနော်ကျွန်တော်ပြောချင်တဲ့လူတံပိုးသည်အဲ့ဒါဖြစ်ပါတယ်ကျွန်တော်တို့သည်ငါသူများအတွက်ဘာလုပ်ပေးနိုင်မလဲဆိုတဲ့စိတ်တွေဟောဒီဒီထဲမှာရှိတဲ့လူတိုင်းလူတိုင်းရဲ့ရင်ထဲမှာရှိနေမယ်ဆိုရင်အဲ့ဒီလက်မှတ်ထိုးတဲ့နေရာမှာကျွန်တော်တို့တန်းစီမလားဒါမှမဟုတ်ရင်ဒီလိုပဲကြော်ခွပြီးလုပ်နေကြမလားပြန်စဉ်းစားကြည့်ပါပြန်စဉ်းစားကြည့်ပါသူများအတွက်ဆိုတဲ့စိတ်ကျွန်တော်တို့ဒီနေ့ကိုဘလောက်နှလုံးသွင်းဖြစ်ပါကမိသားစုကလွဲပြီးတော့ငါသားလေးငါသမီးလေးအပြင်အော်ဟိုဘက်အင်ကကလေးလေးဟိုဘက်အင်ကကလေးမလေးအတွက်ကျွန်တော်တို့နေခဲ့တဲ့တက်တန်းမှာနေခဲ့တဲ့တက်တန်းတစ်လအတွင်းမှာဘယ်နှချိန်စဉ်းစားဖြစ်ပါသလဲတကယ်အရေးကြုံလာတဲ့အချိန်မှာကောငါနဲ့ရှင်ရင်သူ့ကိုဦးစားပေးတဲ့စိတ်ကျွန်တော်တို့ပင်ကမွေးဘူးပါတယ်ဟမ်ခင်ဗျာဒီမှာပင်ကမွေးဘူးပါတယ်အသက်မကြီးတာအသက်ကြီးတာနဲ့မဆိုင်ဘူးเนาะခုနပြောခဲ့တဲ့အင်မတန်တန်ဖိုးရှိတဲ့မိခင်တွေကကိုယ့်ရဲ့သားသမီးလေးတွေကိုတန်ဖိုးရှိလာစေခြင်းရင်ဘာသင်ပေးသင့်တယ်သေးသေးချာချာလေးပြန်ပြီးစဉ်းစားစေချင်ပါတယ်ငါသားသမီးလေးတွေဟာ
လူပေါင်းလောကအလယ်မှာတန်ဖိုးရှိသောလူသားလေးတွေများအဖြစ်ယက်တီစေခြင်းတယ်ဆိုရင်မင်းတို့ကိုမင်းတို့ပဲကြည်ကွာလို့သင်မလားဘသူကိုဦးစားပေးရမှာလဲတန်ဖိုးရှိတဲ့လူဆိုရင်ကိုကပေးရမှာလားကိုကယူရမှာလားပေးသူကတန်ဖိုးရှိတာလားယူသူကတန်ဖိုးရှိတာလားပေးသူကတန်ဖိုးရှိတာအဲ့ဒီပေးခြင်းနဲ့စိတ်ရဖို့ကအခြေခံလေးပဲနော်သူခမညာသူတန်းစီထားတယ်သူ့ကိုငါကြော်လိုက်လို့ရှိရင်ငါအလွန်ဆုံးမြန်သွားမှ3မိနစ်မြန်မယ်10မိနစ်မြန်မယ်ဒါပေမဲ့သူစီထားတဲ့ဟာလေးကိုငါတန်ဖိုးထားပြီးတော့ငါအေးအေးဆေးဆေးစောင့်ပေးမယ်ဆိုတဲ့စိတ်ကပင်ပန်းသလားဗျာဒါမဲ့ကျွန်တော်တို့ထားပြစ်သလားနေရမို့အုပ်လိုက်ကြီးဟိုဘက်ကဦးစင်းနေကြတဲ့မှာကိုအုပ်လိုက်ကြီးတပည့်တော်ကြုံခဲ့ရတာပါဟုတ်ပြီနော်စော်ကားနေတာမဟုတ်ဘူးနော်အဲ့ဒီလှုပ်တဲ့လူတွေကိုစော်ကားနေတာမဟုတ်ဘူးနော်မစင်းစားမိကြတဲ့အချက်ကလေးကိုစင်းစားပြစ်စေခြင်းလို့ကျွန်တော်ဒီစကားတွေပြောနေတာပါလူတိုင်းလူတိုင်းကစင်းစားတဲ့အခါမှာကျွန်တော်တို့စကလုံးအလှတွေအများကြီးထွက်လာတယ်ဗျပထမကျွန်တော်တို့เนี่ยဒီမှာပြောနေတဲ့အချိန်မှာစကလုံးအကောင်းစားတွေထွက်လာတယ်။ပညာတဲ့အကျင့်သိက္ခာတဲ့ဇာရိတ္တတဲ့အဲနောက်တစ်ခါပါလဲခုနကိုခြင်းတရားတဲ့စီကံတဲ့စကလုံးတွေသာထွက်လာတာကျွန်တော်တို့ဘာလုပ်ဖြစ်ကြတာလဲ။လက်တွေ့မှာကျွန်တော်တို့ဘာတွေလုပ်နေကြတာလဲ။လက်တွေ့မှာကျွန်တော်တို့ဒီဘသူ့ကိုပဲဦးစားပေးနေလဲ။ကိုပဲဦးစားပေးနေကြတယ်ဟုတ်လားမသိဘူးကျွန်တော်မှားရင်ကျွန်တော်ကိုလာပြီးတော့ပါရိုက်လှဲ့ပါကျွန်တော်တို့ရဲ့စိတ်တွေအားလုံးကျွန်တော်ပါပါပါတယ်ကျွန်တော်အဲ့ဒါကိုတတ်နိုင်တယ်မြတ်ဖြုတ်ဖို့ကြိုးစားပါတယ်ကျွန်တော်နိုင်မယ်ဘယ်လိုပေးထားလဲဟုတ်ပြီနော်အတ္တလို့ပြောတဲ့အခါမှာလူတွေကတကူကောင်းဆန်တယ်ဆိုတာနဲ့တွဲပြီးတွေးပါတယ်ဟုတ်ပါတယ်เนาะဒါပေမဲ့ဖះရှင်ကိုပဲကျွန်တော်တို့ပြန်ကြည့်ရအောင်ဖះဟာအတ္တကိုမတွေ့ရင်အနတ္တကိုတွေ့ပါမလားသိကြလားသိကြတယ်เนาะ तू အတ္တကိုဖះရှင်ကိုတော်မြတ်ကြီးဟာအတ္တကိုသာမတွေ့ရင်အနတ္တကိုမတွေ့ပါဘူးအဲ့တော့အတ္တကမိုးမြတ်သောအတ္တဖြစ်သွားအောင်ကျွန်တော်တို့ကြိုးစားဖို့လိုပါတယ်မုံမြသောအတ္တဖြစ်သွားဖို့ဆိုတဲ့အခါမှာတန်ဖိုးရှိသောအတ္တဖြစ်လာစေခြင်းပါတယ်။အဲ့ဒီတန်ဖိုးရှိတဲ့အတ္တဖြစ်ဖို့အရေးမှာကျွန်တော်တို့အတ္တကိုမွေးမြူတဲ့အခါမှာအတ္တကဘုရားရှင်ရဲ့အတ္တဟာကျွန်တော်ဒီနေကပဲဟိုတောင်စွန်းဆရာတော်ဓမ္မပေရီအရှင်ဝရိယကအဲ့ဒီအတ္တနဲ့ပတ်သက်လို့မိန့်တော်မူပူပါတယ်အတ္တနဲ့အနတ္တတဲ့တကယ်တကယ်ကြလို့ရှိရင်ဆန့်ကျင်ဘက်အစွန်းနှစ်ခုဖြစ်ပြီမဲ့တသားတည်းဖြစ်ပါတယ်ဒီဘက်ထိပ်မှာအတ္တရှိရင်ဒီဘက်ထိပ်မှာအနတ္တရှိပါတယ်ဒါပေမဲ့တသားတည်းပါအဲ့ဒါတောင်စွန်းဆရာတော်မိန်ဘူးတာအတ္တတွေသိမ့်များလာတဲ့လူဟာဘာစလုပ်လဲဆိုလို့ရှိရင်ပရကိုစလုပ်ပါတော့တယ်ပရတွေသိမ့်ဖောင်းပွားသွားပြီငါလုံးဝပြုတ်သွားပြီဆိုတဲ့အချိန်မှာအနတ္တကိုရောက်သွားပါတယ်တဲ့အဲ့ဒါတောင်စွန်းဆရာတော်ဟောဘူးတာပါခင်ဗျာနော်အဲ့တော့ကျွန်တော်ဒီနေ့တိုက်ဆိုင်ဆိုင်မော်လမြိုင်မြေကိုနင်းပြီးတော့ပြောနေတဲ့အချိန်မှာမော်လမြိုင်နဲ့ဒီတောင်စွန်းဆရာတော်နဲ့မော်လမြိုင်သားဆရာတော်ဦးဇော်ဒီကတို့ကိုထည့်ပြီးတော့ပြောပြတဲ့အတွက်ကြောင့်အဲ့ဒီဆရာတော်နှစ်ပါးကိုလည်းကြည်စုပြီးကြတော့ပါတယ်အဲတကယ်လဲခုံယူပါတယ်အဲ့ဒီအလိုအာဇာနည်တွေအများကြီးသာသနာအာဇာနည်တွေနောင်လဲအများကြီးထွက်အောင်မှာမြင်အောင်မှာသိတယ်ဟုတ်တယ်မလားထွက်အောင်မှာမလားတပုံကြီးပေါ့ဗျာနော်အဲ့တော့အဲ့ဒီအခါမှာကျွန်တော်တို့ရသွားစေချင်တာဒီနေ့တန်ဖိုးရှိတဲ့လူတွေဖြစ်လာစေဖို့အရေးမှာငါတို့ဘာလုပ်ကြတော့မလဲဘာလုပ်ဖို့တင့်တယ်လဲမိမိတွေရောငါတို့ရဲ့သားသားတွေကိုဘာတွေသင်ကြတော့မလဲသင်ယုံနဲ့ရမလားခုနဆန်သားဆရာရဲ့နမူနာလေးကိုယူလိုက်ပါဟုတ်ပြီနော်အဲ့ဒီဆန္ဒအေးမေမေဒါမျိုးမလုပ်ဘူးနော်ဒါလေးလေဒါမျိုးမလုပ်ပါနဲ့ကျွန်တော်ဘဝမှာလေ
အသေးအနာဆုံးဖြစ်ရတယ်အများကြီးရှိပါတယ်အဲ့ဒီကတစ်ခုကိုထုတ်ပြရရင်ကျွန်တော်ဆေးလိပ်တောက်တိုင်းတောက်တိုင်းကျွန်တော်အဖေကရိုက်တာပါပဲဟုတ်ပြီနော်ကျွန်တော်ဆေးလိပ်တောက်တိုင်းကျွန်တော်အဖေကရိုက်ခဲ့ပါတယ်ကျွန်တော်အမြဲတမ်းအသေးနာပါတယ်ဘာဖြစ်လို့လဲဆိုတော့ကတော့ပါရဲ့ဗျာသူကိုယ်တိုင်ကဖင်ရမိကိုထွက်အောင်တောက်နေလို့ပါဟုတ်ပြီနော်ဆိုတော့ तू ကျွန်တော်ကိုကောင်းစေခြင်းလို့ဆိုတာကိုကျွန်တော်ငြင်းချက်မရှိလက်ခံတယ်ဒါပေမဲ့ तू ကိုယ်တိုင်မလိုက်နာနိုင်တာတခုကိုကျွန်တော်ကိုဘာလို့လာတင်နေတာလဲကျွန်တော်မိသားစုမှာစီကံတခုပဲရှိတယ်ကျွန်တော်မိသားစုကျွန်တော်မှာအခုအသက်22နှစ်အရွယ်တမီးတစ်ယောက်နဲ့အပြူနော်တမီးအသက်22နှစ်အရွယ်တမီးတစ်ယောက်နဲ့ဒီတည်းကလူပြိုလေးတွေကိုနည်းနည်းကြိုပြီးပြောတာဟုတ်ပြီနော်ဟိုအသက်ဒီကအပြူလေးတွေအတွက်ကအသက်20အရွယ်ဒါတယောက်ရှိပါတယ်ဆိုတော့ဘောလုံးစကားနဲ့ပြောရင်တကူတကူပေါ့ဗျာနော်အဲ့ဒီခါမှာကျွန်တော်အဲ့ဒီကလေးတွေငယ်စဉ်အခါကလေးကအိမ်မှာစီကံတစ်ချက်ပဲထုတ်ထားပါတယ်အဲ့ဒါကဘာလဲဆိုရင်မလိမ်ပါနဲ့ဆိုတဲ့စီကံပါပဲမှားကျင်တာကိုကြိုက်တာမှားလာခဲ့ပါကျွန်တော်ခွင့်လွတ်မယ်ကြေတနာလည်းမရှာဘူးဒါပေမဲ့လိန်တာကိုတော့လုံးဝဒီမခံဘူးဒါဟာကျွန်တော်ပေးထားတဲ့စီကံပါအမှန်တိုင်းပြောလို့ရှိရင်ကျွန်တော်ခွင့်လွှတ်နိုင်တဲ့အပြင်ကျွန်တော်တို့မှကျွန်တော်ကိုယ်တိုင်လည်းဒီအသက်ဒီရွယ်ကြီးရောက်နေပြီကျွန်တော်ကိုယ်တိုင်လည်းပုထုဇဉ်ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်လည်းမားလို့ကောင်းနေတော့မှာပဲသို့တော့အဲ့ဒီအမားတွေအတွက်ကျွန်တော်တို့ကအမားတွေပေါ်မှာသင်္ကန်းစာယူပြီးတော့ပြင်နေကြရတာပဲမဟုတ်ဘူးလားလူတိုင်းလူတိုင်းရဲ့ဘဝပါကျွန်တော်တူဦးတည်းမဟုတ်ပါဘူးလူတိုင်းလူတိုင်းကမှားနေကြတာကြီးပဲအဲ့တော့ကလေးတွေမှားတာကိုကျွန်တော်တို့ကဘာဖြစ်လို့ဘွေယူရမှာလဲဒါပေမဲ့အဲ့ဒီဟာကိုဘွေယူလိုက်ရင်ကျွန်တော်တို့ကဟိုအမှန်မပြောဘူးအမှန်မပြောရင်အတိနောက်ကြမယ်အတိနောက်ကြရင်ကျွန်တော်တို့မရှူနိုင်မကယ်နိုင်ဖြစ်တာတွေအများကြီးဖြစ်လာနိုင်တဲ့ဆိုတဲ့အတွေးနဲ့ကျွန်တော်ကအိမ်မှာမလိမ်ပါနဲ့လို့ပြောပါတယ်ဒါပေမဲ့တရက်ကျွန်တော်ကိုတကြီးကြီးဖုံးဆက်နေတဲ့လူတစ်ယောက်ရှိပါတယ်ကျွန်တော်စိတ်ပြက်အဲ့ဒါနဲ့တိုင်အဲ့ဒီလူဖုံးဆက်လို့ရှိရင်အဖေမရှိဘူးလို့ပြောလိုက်ကွာလို့ပြောလိုက်မိတယ်ပြောပြီး2မိနစ်3မိနစ်ကြာမှကျွန်တော်ကောင်းတဲ့ကိုဒိန်းကလေးဝင်သွားတယ်ဘာသွားဝင်သွားလဲဆိုတော့ကျွန်တော်ကိုဆေးလိပ်ကြီးခဲပြီးတော့လှိတ်ရိုက်နေတယ်ကျွန်တော်အဖေရုပ်ပုံကြီးမြင်လာတယ်မြင်လားမသိဘူးသူကိုကျွန်တော်ကမလိန်နဲ့လို့တင်ပြီးတော့လက်တွေ့မှာကျွန်တော်လိန်ခိုင်းမနေမိဘူးလားကျွန်တော်မှားသွားပြီဆိုတော့ချက်ချင်းသားကိုတောင်းပန်တယ် sorry အဖေမှားသွားပြီအဲ့ဒီလူဖုန်းလာရင်လည်းအဖေကိုခေါ်ပြီးအဖေမင်းကိုလိန်ခိုင်းတဲ့အမှုတော့မှဘယ်တော့မှမပါစေရဘူးငါလည်းမလိန်တော့ဘူးငါဖြောင်းပြောင်းမှမှမင်းငါပြောမယ်ဖြစ်သမျှပြဿနာငါရင်ဆိုင်တယ်အဲ့လိုမိဘဘက်ကကျွန်တော်တို့ဘက်ကယက်တီပေးဖို့လိုပါတယ်ဒါကျွန်တော်တို့မိဘများအနေနဲ့နော်ဒါကြောင့်မိဘများအနေနဲ့ခုနကမိမိတို့ရဲ့ကလေးလေးတွေကိုတံပိုးရှိလာစေခြင်းနဲ့ဆိုရင်ဆရာများအနေနဲ့ဒီဘက်ကတန်ဃာတော်များထဲမှာလဲစာချဆရာတော်တွေပါသလိုနောင်ချိန်မှာစာချမဲ့ဆရာတွေဖြစ်လာမဲ့ပုဂ္ဂိုလ်များလဲပါဝင်တဲ့ခါကျတော့တန်ဃာတော်များမှာလဲတပည့်အသားမြေတွေရှိလာကြလိမ့်မယ်ရှိလာတဲ့ခါဒါမှမဟုတ်ရင်တငယ်ချင်းတွေရှိမယ်ကလျာဏမိတ်တွေဖြစ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီလူတွေတံပိုးရှိလာအောင်ကျွန်တော်တို့ကိုကျွန်တော်တို့တံပိုးရှိဖို့အရင်ကြိုးစားဖို့လိုပါလိမ့်မယ်အဲ့လိုကြိုးစားတဲ့ခါမှာကျွန်တော်တို့ဘာလို့တင့်လဲဆိုတာဒီကနေ့တွေးစရာလေးတစ်ခုများရသွားပါရဲ့လားခင်ဗျာတွေးစရာလေးပါဒီနေ့ဖို့ကျွန်တော်တို့ကျွန်တော်ဒီနေ့မော်လမြိုင်မြို့ကြီးကိုအတကြော်လာပြီးတော့ဟောပြောတဲ့အခါမှာဒီနေ့လာပြီးတော့ဒီမှာနားထောင်ကြတဲ့ပရိသတ်အနေနဲ့အိမ်ပြန်သွားတဲ့အခါမှာငါတို့ကိုယ်တိုင်တန်ဖိုးရှိအောင်ငါတို့ကရှိနေတဲ့ဘေးပတ်ဝန်းကျင်မှာရှိတဲ့ငါတို့ရဲ့မိတ်ဆွေတွေငါတို့ရဲ့ငယ်ရွယ်သူတွေငါတို့ ਨੇ ရွယ်သူတွေတန်ဖိုးရှိလာအောင်ငါတို့ဘာလုပ်ပေးနိုင်မလဲဆိုတော့တွေးစရာလေးတစ်ခုပါများသွားနိုင်ပါမလားဆိုတာကိုကျွန်တော်အတည်ပြုနေတာပါဘာရဲ့လားခင်ဗျာမိမိတွေပါတယ်နော်ဖေဖေတွေရောအဲ့ဒီအတွေးလေးတွေပါသွားပါပြီလားဒီဘက်ကဆရာအလောင်းလျာတွေရောခင်ဗျာပါပါတယ်နော်အဲ့ဒါလေးပါသွားပြီဆိုရင်ကျွန်တော်ဒီကနေ့ဟောရတာအင်မတန်ဟောရကြုံနေပြီ
အမတန်ကိုဂျင်းနှံ့မိပါပြီလို့ပြောရင်းနဲ့ဤကုန်းချုပ်ပြီးတော့ဆက်လက်ပြီးကျွန်တော်ဆရာမတော်ဆရာမဂျူးကိုကျွန်တော်တို့ရှင်းပြမတင်ဖို့ဖြစ်ပါတယ်တိုးတော်လည်းပဲအခန္ဓာမူကြီးကနေပြီးတော့ဆရာမဂျူးရဲ့ကိုရေးအထုပ်ပတ်ဒီကိုဖတ်ပြီးဆရာမကြီးဂျူးကနေပြောပါလိမ့်မယ်ကျွန်တော်ကတော့ဒီလောက်ပါပဲခင်ဗျာ